မင်္ဂလာပါစင်ချီဖင်ပရိုဒက်ရှင်မှမြန်မာရုပ်ရှင်နဲ့ဗီဒီယိုဇာတ်ကားကောင်းတွေကိုရေးချိန်အခါနဲ့တင်ဆက်ပြသပေးသွားမှာဖြစ်လို့အစီအစဉ်ကောင်းတွေကိုလက်လွတ်မသွားရအောင် Subscribe button လေးကိုနှိပ်ပြီးခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်နော်ဒုဒ္ဓဝတီမြည်ရအောင်မှာရှိတဲ့ဖះဆင်းမှုတော်ကိုပင့်ရမှာဆိုတော့ကျွန်တော်တို့အဲ့ဒီဒုဒ္ဓဝတီမြည်ရအကြောင်းပြောပြပါလားဆရာဟုတ်တယ်ဆရာကျော်လဲအဲ့ဒီဒုဒ္ဓဝတီမြည်ကိုကြားပဲကြားဘူးလားတခါမှမရောက်ဘူးဒုဒ္ဓဝတီမြည်ရအကြောင်းဆရာသိရင်ကျုပ်တို့ရှင်းပြပါနော်မြင့်ငယ်မြည်ခေါ်ဒုဒ္ဓဝတီမြည်ဆိုတာအေယာဝတီမြည်ရမြင့်လက်တက်တစ်ခုပဲကွာပါဠိဘာသာလိုဒုဒ္ဓဝတီဆိုတာမြန်မာလိုမြင့်ငယ်မြည်လို့ခေါ်တယ်အေယာဝတီမြည့်ရဲ့အရေးကြီးတဲ့မြင့်လက်တက်တွေထင်ပါတခုပါဝင်ပေါ့ကွာမိုင်ပေါင်း130မိုင်ခန့်ရှည်လျားပြီးတော့တိန်နီမြို့အရှိဘက်25မိုင်အကွာတန်လွင်မြင့်နီတောင်ကုန်းနယ်နဲ့စတင်မြင့်ပြားခံတယ်နောက်ဆုံးမှာတော့မန္တလေးမြို့ရဲ့တောင်ဘက်12မိုင်ခန့်အကွာသခိုင်းမြို့နယ်မျက်နှာချင်းဆိုင်နေရာနေပြီးတော့အင်းဝါမြို့အထက်နားမှာရှိတဲ့အေယာဝတီမြင့်တွင်စီးဆင်းနေကွာမြင့်အထက်ပိုင်းကတော့နမ်မတူမြင့်လို့ခေါ်ပြီးတော့တီဘောနယ်မှာဖြတ်တန်းနေတဲ့မြစ်အလယ်ပိုင်းကတော့ဒုဒ္ဓဝတီလို့ခေါ်ဆိုကြတယ်။အောက်ပိုင်းကိုမြင့်ငယ်မြစ်လို့ခေါ်တယ်။မြင့်ငယ်မြစ်ရဲ့အောက်ပိုင်းမှာလေငယ်တက်စင်းနေသွာလာဆုံဆန်လို့ရပါမယ်။အထက်ပိုင်းမှာတော့မြစ်ချင်းတွေကြောက်ဆောင်တွေများတဲ့အတွက်အခုနောက်ပိုင်းတိတ်အသုံးပြုကြတော့ဘူးကွာ။ပြီးတော့အခုငါတို့သွားပင်းဆောင်အောင်မယ်ဆင်းလူတော်ကရှမ်းမင်းသမီးစောမွန်လာရဲ့ကောင်းမှုတော်တွေထဲကတပါးပဲ။ပကံခေအနော်ထာမင်းလက်ထက်မှာရှမ်းမီဘုရားစောမွန်လာကိုပကံနန်းတော်တွေကနေအထင်လွဲပြီးနှိမ်ထုတ်ခဲ့ကြတယ်။စောမွန်လာလည်းဖခင်ပြည်သူတီဘောစော်ဝါထံကိုပြန်လာတဲ့လမ်းတစ်လျှောက်လုံးမှာဇေဒီပထိုးတွေထုစစ်ပူဇော်ခဲ့တယ်။ဒုဒ္ဓဝတီမြေကမ်းပေါ်မှာလည်းဇေဒီတစုကိုအဋိဌံပြုပြီးတည်ထားခဲ့သေးတယ်ကွာ။အဲ့ဒီဇေဒီကတော့ရွှေဆိုင်ရန်ဇေဒီပဲ။တန်ကြားလာပါလေအတန်လဲကြားတယ်မွေးကြိုင်နဲ့ရဏံလဲရတယ်အဲ့ဒီအကြောင်းဆယ်ဟာလဲတည်တယ်အဲ့ဒါအမတော်ဆုံးမွန်လာပေါ့ငါတို့ရောက်နေမှန်းသိလို့စီးကြူတာပေါ့ကွာဟုတ်လရွှေဆိုင်ရံဖျားမှာပဲဒိတ်ထံဝင်ရမှာကွာပြီးတော့မှပဲဒုဋ္ဌဝတီမြို့ကိုကြီးဆက်ကြတော့ဟုတ်ပါပြီဆရာThank you.
Siapa ni sana abion ni, mungkin ni abdul le. Jono ti siapa ciri aro, tama mengli ni macam mana siapa? Ho deh siapa? Aini tu biar ni nari ya. Jadi si biro, yang lala ni no. Biro ni, siapa abion ni deh sekarang ni, jodoh jahar deh siapa? Dah me, jodoh nama le. Ada hari yang minum nale bumbu tu bau. Minum guna minyak deh, minum dia. Hari susah yang pihak u, mati bintil deh. Pihak dek mah. Amaro somo lah. Ya, amaro somo lah. Cukup kau memilih saya ya. Aku mau ada dua orang. Hore no. Amaro somo lah yang mana. Tak ada lagi yang memilih dia ya. Nampak dah cukup tersenyum ni. Kau kah jono pihon semua mau apa? Amaro lusang ni deh, lusang sini ya. Di lu bogo mewinnya tersenyum saja. Macam ni mah. Tak jom lu le. Di logo desain teman mana lusi je nak boh. Di sini mah tiga izi lah tau ya. Minta usaha buat ya. Oh, okay lah sih. Jujur dah lah. Dua lagi sih, siapa lagi dia tiada lagi. Iya, cakap lagi cakap lagi, dia lari di dalam itu. Negeri ini dah sore ya, wah. Ya, negara apa lagi dia? Negeri. Dah sulu sih, negeri ya di mana degesia. Baile, ini jauh dua mila. Siapa biar orang ramai jauh boleh ya? Aku ah degil ledu itu ya ramah sulu. Tahu ya, ini jauh ni dah. Ari jauh sih dia, lengan mana usah pisir. Dah ngaruh a lengan sahaja sih dia. Membawa mana jauh sih amalu, mesti mana dia orang sih. Agu mengau ni mana terah mana, mana pihon lengan sabu. Jala, okay sih. เป็นเส้นผิวปีละโอเคมาดูเอ็งลูกอ่ะพยายามเส้นรูดออกช้าไม่ลูกเชี่ยวเทม่าแต่ไม่ใช่เรื่องผิวสีผ้าเวทด้วยไม่มีอุ้มจริงเนาะไม่เอ็งลบไปจากอะไรผิวสีอยู่แค่มีเนาะกูทายเนี่ยกูกันไม่เข้าใจมันเนาะอะไรข้าจะเห็นเนาะอะไรไม่โอเคเนี่ยมั้ง นั่นคือว่าเชี่ยวเทม่าพยายามเส้นรูดเอาชานี่ได้ใช่ไหมเชี่ยวเทียนนักการีอาไม่เอาอันนี้ไปได้รู้นอกเสียได้รู้เล่าอะไรเนี่ยอันนี้ข้าจะเห็นเนาะไม่บ้ามาส่วนใหญ่เลยไม่รู้เจ้าเสียเลยไม่รู้อะไรอาลงด้วยอาซีมันนี่เล่าทับบีบีอาเบลล์ตบบอลละ Taro, Inja. Mereka ini mah ada sulu ya. Adi Inja gua biasa bilo, minta lah. Okay bosya. Jauh siapa yang dah lupa? Jauh grip bebas. Okay, tunggu sahaja. We'll be right back.
တော်သေးတယ်ကျုပ်သေပြီးမှန်းနေရမလားခင်ဗျာရေရောက်ထဲမှာအကြိုင်းငုံနေတာကျုပ်ကတခုခုများဖြစ်နေပြီလားလို့စိုးရိမ်နေတာအမှန်ပဲဗျာကျုပ်ဘာမှဖြစ်လို့ပြန်ရောက်လာတာဟောဗျာဒါမဲ့လေရေရောက်ထဲမှာကျုပ်အသက်ရှူလို့ရတယ်ဗျာဒါလည်းဆရာပေးလိုက်တဲ့အင်းကျရဲ့အစွမ်းကြောင့်ခင်ဗျာအခုလိုရေရောက်ထဲမှာအသက်ရှူနိုင်တာဗောဗျာဟုတ်ဒါနဲ့လေဆရာမာလိုက်တဲ့စင်းထူတော်ကိုတွေ့ခဲ့လားစင်းထူတော်ကမတွေ့ခဲ့ဘူးဗျာရေရောက်ထဲမှာလေတိတ္တာတွေတော့တွေ့ခဲ့တယ်အဲ့တိတ္တာတွေထဲမှာဘာရှိလဲတော့ကျုပ်လည်းဖွင့်မကြည့်ရဘူးဗျဆရာတုတ်မှားရတယ်လေဗျာကောက်ရမင်းရဲ့စိတ်တက်ကိုစမ်းတက်လိုက်တာပထမတစ်ဆင့်နေရအောင်မြင်ခဲ့ပြီကွာမင်းတွေ့ခဲ့တဲ့တစ်တာတွေဟာရတနာတစ်တာပဲရှေ့ရှေ့တုန်းကတထေးတွေဟာတခိုးဓမြရန်တွေကိုကြောက်ပြီးတော့သူတို့ရဲ့ရတနာပစ္စည်းတွေကိုဒီလိုမျက်နှာပြင်မှာလာမြှောက်ကြတယ်မင်းရဲ့ရေစီးချောင်းပြောင်းလဲမှုကြောင့်ရတနာတစ်တာတွေကမြစ်ထဲကိုရောက်သွားကြတာပေါ့ကွာ။ဘာဖြစ်တော့ရလဲ။မင်းကဂရီးတစ္ဆာကိုတံပိုးထားတဲ့သူဆိုတော့ငါသိပါပြီ။ဒါပေမဲ့ဒီနေ့ကဖះဆင်းမှုတော်ကိုတွေ့ရမယ်မင်းမဟုတ်သေးဘူး။မြစ်ဆောင်နဲ့တွေအားလုံးငါတိုက်တယ်လိုက်အောင်။အဲ့ဒီခါကျတော့မှသူတို့ဘာမှရှိလဲဆိုတာပြောတော့မှပဲ။ငါတို့ဆက်ရှာကြတာပေါ့ကွာ။ကဲဒီနေ့တော့နားလိုက်ကြအောင်။တော်ရမင်းမျက်စိထဲမှာဘာပဲမြင်မြင်ဘာပဲတွေ့တွေ့ကြောက်เสียမလို့ဘူးတော့အလုပ်ကိုပဲကောင်းထဲမှာထည့်တာဘယ်အရာမဆိုအခက်ခဲဆိုတာရှိကြတာပဲကွာငါဒီစကားတွေကိုဘာကြောက်မှားနေလဲဆိုတော့မင်းသိပါတယ်နော်ကဲလုံးမစားတော့ဘာဖြစ်သွားတယ်မသိဘူး။တောက်ရ။ဟေ့တောက်ရ။တောက်ရ။ဒီကောင်ကြောက်လို့မိတတိမိသွားတာပါကွာ။ဆက်။ဆက်။ဆက်။ကြုတ်တွေ့ခဲ့ပြီဆရာရဲ့။စေတုတော်ကြုတ်တွေ့ခဲ့ပြီ။ရေအောင်ထဲမှာလေလိုင်ကူတစ်ခုရှိတယ်ဆရာ။အဲ့လိုင်ကူထဲမှာလေစေတုတော်ထားရတာဆရာရဲ့။အဲ့လိုင်ကူကမှလေနဂါးတွေကလည်းမျိုးစုံပဲဆရာရဲ့။ကျုပ်ကလေသူတို့ကျုပ်ကိုမတွေ့အောင်ဆိုပြီးတော့အဲ့လိုင်ကူနာလေးကကြောက်တုံးကို꿰ပြီးတော့သူတို့ကြည့်နေရဆရာသူတို့ကျုပ်ကိုတွေ့သွားလို့ကျုပ်ပြန်ပြီးကူးပြေးလာတာဆရာရဲ့သူတို့ရေကူးတာလည်းမြန်လိုက်တာဗျာကျုံနာကိုကတ်လို့ရှင်လေသူတို့အဝေးကိုလွင့်လွင့်သွားလို့မလို့မဟုတ်ရင်ကျုပ်သေးမှာဗျာတောက်ရမင်းတာဝန်ကြီးပါလေကွာကျန်တဲ့တာဝန်ကတော့ငါတို့ပဲရှိတော့တယ်အဲ့ဒီစင်းနုတော်ကိုငါတို့အမြန်ဆုံးရအောင်ပြင်မှာဖြစ်မယ်။မနဲ့အာယုံတက်တာနဲ့အမားတော်စုံးမွန်လာသူ့ကိုယ်တိုင်အဲ့စင်းနုတော်လာပြင်မှာ။အဲ့တော့ငါတို့တွေဒီစင်းနုတော်ကိုပြင်နိုင်ဖို့အတွက်ကြိုးစားကြတာပေါ့။ဟုတ်ကဲ့ပါဆရာ။တော်ရ။ဒါမိကနာကညီးရအောင်။ဟာညီပါဖို့ဗျာ။ကျုပ်ကရေထဲအမျိုးຫນွေဟုတ်စား။အဲ့ဆိုတော့မင်းနဲ့ကလည်းတွဲမနေတော့ဘူး။ရော့။မင်းကမရေထဲမှာနေခဲ့တော့
ကောက်ကတန်ကုန်ကောနာကုန်ကတ္တဖခေါရမပွင့်တော်မူပြီးတော့ဖျားလေးစုနဲ့အရိမတရာမြတ်စွာဘုရားရှင်ကိုရမြကြီးတို့ဟာဣနီယာဣဒေတာနဲ့ကျွန်တော်မျိုးလက်ဆက်ပြားထိတ်မှမူရှစ်ခိုးပူဇော်ကြတော့ပါလေ ဒေါထောက်ရီမြစ်ကိုစောင့်နေတဲ့မြစ်ဆောင်နံမင်းအကျွန်ုပ်နဲ့တူလုပ်ငန်းစဉ်အားလုံးကိုပါဝင်ကူညီဖို့အတွက်ကျွန်ုပ်ရှေ့ကိုခါစားရောက်စီ ကွနာမြေဆောက်နံမင်းကဆရာကိုဘာပြောวะဆရာဟိုအရေးကြီးတဲ့ကိစ္စကျွန်တော်တို့တည်တည်တိထိုက်တဲ့ကိစ္စဆိုလို့ရှိရင်ကျွန်တော်တို့ပြန်ပြောပြပါလားဆရာရေဒီလိုကွာငါတို့ပြင်ဆောင်ရမယ်ဖျားဆင်းမှုတော်ဟာဒီဒေါထောက်ရီမြေရဲ့ရေအောက်ထဲမှာနေတာနှစ်ရာချီနေတယ်အဲ့ဒီဆင်းမှုတော်ကိုနလနန္ဒနဂါမင်းကစောင့်ရှောက်တာသူ့ရဲ့ခွင့်ပြုချက်ရမှာယူလို့ရမှာဒီနလနန္ဒနဂါမင်းက အမှတမ်းမှာစိတ်ပိုင်းဆိုင်ရာမှာကြမ်းကြုတ်တယ်။ငါတို့တွေအလွယ်တကူယူဖို့တော့မဖြစ်နိုင်ဘူး။အခုတော့ရှိတယ်ကွာ။ဒီနဂါးမင်းကိုဆုံးမဖို့အတွက်ငါ့မှာမိတ်ရထားပြီးသားပါ။အဲ့တော့မင်းတို့မှာကျင်တာငါတားမြစ်ထားတဲ့စီးမင်းတွေကနေပြီးတော့ဘလို့အကြောင်းအရာနဲ့မှမထွက်ပါဘူး။အဲ့နေရရှိတယ်။ဒီကိစ္စကငါကိုယ်တိုင်စီမံဆောင်ရွက်မှဖြစ်မှာမဟုတ်လို့ပါ။ဟုတ်ကဲ့ပါဆရာ။ ဒေါထောက်ရီမြစ်ရေပင်အောက်မှာနေကြတဲ့ငကားပေါင်းတို့တင်တို့ပင့်ဆောင်ပူဇော်ထားတဲ့ဖျားဆင်းမှုတော်အားအနှံမဲ့အချင်းရောက်ပြီဒါကြောင့်ကျွန်ုပ်ထံကိုလာရောက်အနှံပါလို့မေတ္တာရက်ခံပါတယ်ပြည်သူအများပူဇော်ဖို့အတွက်လာရောက်ပင့်ဆောင်ခြင်းဖြစ်ပါတယ်တင်တို့ကိုကျွန်ုပ်ရန်မှုလိုခြင်းတစ်သက်မှမရှိပါဘူးအကျွန်ုပ်ထံကိုအေးအေးလူနဲ့လာရောက်အနှံဖို့အတွက်မျှော်လင့်ပါတယ် ကျွန်ုပ်နှစ်ပေါင်းများစွာပူဇော်ထားတဲ့ဆင်းမှုတော်လာပင့်ဆောင်ကြတဲ့တိုက်ဆရာတွေတေပွဲဝင်သွားတာမနေဘူးရနေ့တင့်ကိုလဲအဲ့ဒီတေစည်ရင်မှာကျွန်ုပ်တွင်းမိလိုက်တခုတော့ကျွန်ုပ်ကြူပြောပြသေးတယ်တင့်ရဲ့ဒေါသတံမြန်မှုကြောင့်အဲ့ဒီဒဏ်တွေကိုတင်ခံနိုင်နေဆိုရင်တော့ကျွန်ုပ်ကိုတိုက်ခိုက်ပါကောင်းပြီ ဆွမ်းရတယ်မခေဘူးကျွန်တော်ရဲ့ငကပတ်တန်ကိုညာစက်ကွင်းရတယ်အသင်လွတ်နိုင်မလားဆိုတာစမ်းကြည့်ကြတယ်ဘယ်လိုလဲငကမင်း တင့်ရဲ့ဒေါသတွေကိုလျှော့ပြီးတော့ကျွန်ုပ်ထံကိုဖျားဆင်းမှုတော့ပြန်အပ်ဖို့အချိန်တန်ပြီလို့ကျွန်ုပ်ထင်တယ်
ျွန်ုပ်ဖရဲ့အသက်ကိုချမ်းသာပေးမယ်ဆိုမှဒီစင်းလူတော်ပေးမယ်ကောင်းပြီလေတင်းရဲ့ဖခင်ကိုကျွန်ုပ်လှုပ်ပေးမယ်ဒါပေမဲ့ကျွန်ုပ်မေးစရာလေးနည်းနည်းရှိလို့မေးလိုက်ပါဦးတဲ့နဂါမင်းကဒီဖះဆင်းနုတော်ကိုနှစ်ကိုယာနဲ့ချီပြီးအဘဲကြောင့်ဖွက်ထားရတယ်အဲ့ဒီဖះဆင်းနုတော်ရဲ့နှစ်ဖူးမှာငါတို့ဘိုးဘေးတွေလက်ထက်ကဘိုးဘွားပိုင်ဗဒံအများကြီးတလုံးရှိခဲ့ငါဖခင်ရဲ့လက်ထက်မှာဘာသာတရားမကိုင်းဆိုင်ခဲ့ကြလို့တိုက်ဆရာတွေရဲ့တိုက်တူးခြင်းကိုခံခဲ့ရရတနာပစ္စည်းတော်တော်များများလည်းပါไอ้ประธานใหญ่เลยอป่าวเอ้อล่ะจ้ะไอ้ซีนุโดอจนุพั่วทาแกอะคูอจนุชုံးเนี่ยปัญญาจีนแล้วไม่หน่ายอจนุเนี่ยอัตตกะอติเนี่ยลัดแท้อจนุเนี่ยตาตะมี้ดอเนี่ยจนุเนี่ยอัตตเนี่ยซีนุโดลาเลอะอจนุลุ่มเหมี่ยวตัวรู้สิไอ้ซีนุโดไม่อยากเปลี่ยนอยู่နလနန္ဒာနဂါမင်းကိုဒီတိုင်းလွတ်ပေးလို့ဘယ်ဖြစ်ပါမလဲအခုချိန်မှာစင်းတူတော်ကသူ့ရဲ့လက်ထဲမှာရှိနေသေးတယ်ကျွန်ုပ်ဖဒီစင်းတူတော်ကိုလိုချင်သေးတယ်ဆိုတဲ့ဆန္ဒရှိနေသေးတယ်ဆိုရင်တော့ကျွန်ုပ်တို့ကဒီစင်းတူတော်ကိုပေးနိုင်တယ်အဲ့ဒါဆိုရင်ဘာဆက်လုပ်ကြမလဲဥစ္စာရှိရင်အဖြေရှိပါတယ်မလားไม่เล็กแต่กองนี่เว้ยเสียเลี้ยวอั้นตุหลุดีเฉินนี่มิ้วที่ย่องนี่จาไปซิเสร็จไม้ดีแต่ปู่ซูกုံนี่เว้ยเกตุไปเห็นสิซินุดอเปลี่ยนไปเลยကျွန်တော်မျိုးရဲ့တပည့်တွေမှားတာကိုကျွန်တော်တောင်းပန်ပါတယ်။ဆရာလေးလုပ်ဆရာကြည့်တာကိုဆက်လုပ်ပါမယ်။ရပါတယ်ကို။အဘိုးရဲ့တားတပည့်တွေကိုအဘိုးကိုယ်တိုင်ပဲဆုံးမလိုက်ပါ။ဖြစ်ခဲ့တဲ့ကိစ္စတွေအားလုံးတော့ကျုပ်ရဲ့စိတ်ထဲမှာဘာမှပွင့်နေပါဘူးကို။ကျေးဇူးတင်ပါတယ်ဆရာလေး။ကျုပ်ကိုခွင့်ပြုတော့ဆရာလေးလှုပ်ရှားရှိတာဆက်လုပ်ပါမာတော်အမတော်ပိုင်းနဲ့ဖះဆင်းနုတော်အမတော်လက်ထဲကိုပြန်အပ်နိုင်ခဲ့ပါပြီကျေးဇူးအများကြီးတင်ပါတယ်ဆရာလေးအဲ့ဆင်းနုတော်ကိုလေတိလကုံတမာရီကုံဉာဏ်ပညာကုံကြီးမြင့်တော်မူတဲ့ဆရာတော်ကြီးတစ်ပါးစီမှာအနှံ့ဖို့အတွက်အမတော်စီစဉ်ထားပါတယ်ဆရာလေးအောင်မြတ်သားရဲ့ကျေးဇူးကိုလေအမတော်ဘယ်တော့မှမမိပါဘူးဒီစင်းတူတော်ကြီးကိုထားပနာပြီးတည်ထားတဲ့နေရာမှာလေဆရာလေးရဲ့လူအားဒါနတွေပါတယ်ဆိုပြီးအကြောင်းကိုမှတ်ချောက်တင်ထားမှာပါဓာရုခေါ်ရမှာတော့ဓာရုဓာရုဓာရုကတိုက်ဆက်ပထမ်းဇာတမတော်ဆရာတော်များရဲ့မိချာချက်ကိုနားယူပြီးဝိဇာတော်ကြီးยปติมยาไตฐิมเหยไอ้ที่เสียรอมยาเยญญ์จาเจญญ์คักเคนนี่ลาเรปัญญามยาตะมยาจวนจินอองมินเนบีมิตรอะยินติทิสสังเนมีไ
ိတ်ခါတမာရီတီချီအမှန်တရားထွက်အောင်မြတ်သားရတ္တိဒုက္ခရောက်သူအပေါင်းကိုကယ်မနေသည်အောင်မြတ်သားလာပြီအောင်မြတ်သားလာပြီ